အားလုံးမင်္ဂလာပါဗျအခုကျွန်တော်ပြောချင်တဲ့အကြောင်းကတော့ဒီ Linux တင်တဲ့အခါမှာပေါ့နော် Data တင်တဲ့ BIOS setting လေးတွေနဲ့ပတ်သက်တဲ့အကြောင်းကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ BIOS setting တွေနဲ့ပေါ့နော်ဒီကျွန်တော်တို့လုပ်ဆောင်တဲ့အခါမှာဘယ်လိုအချက်လေးတွေကိုသတိထားဖို့လိုမလဲဆိုတာဒီ movie ရဲ့မှာပါဝင်မှာဖြစ်ပါတယ်ဆိုတာလေးကိုအကြံဉာဏ်လေးပြောပြဖို့လိုမယ်ထင်ပါတယ်အဲ့တော့တချို့ကသိပြီးတော့မသိတဲ့အတွက်ပေါ့နော်အဲ့တော့ကျွန်တော်တို့အားလုံးသိတဲ့အချိန်မှာပဲကွန်ပျူတာဆိုတာကြီးကကျွန်တော်တို့ဒီမှာနော်ဒီလို hardware ပုံစံကြီးပဲဖြစ်နေပြီးတော့အဲ့ဒီကွန်ပျူတာဒီ operating system တစ်ခုခုမှမပါဘူးဆိုရင်သူကဘာလို့ကိုမှကောင်းကောင်းလုံးဆောင်နိုင်မှာမဟုတ်ပါဘူးဒီတော့ BIOS ဆိုတာဘာလဲဆိုတော့ကျွန်တော်တို့ဒီကွန်ပျူတာကြီးကိုပါဝါဖွင့်လိုက်တဲ့အခါပိတ်လိုက်เนาะဒီဖွင့်လိုက်တဲ့အခါမှာဖြစ်စီနောက်ပြီးတော့ကျွန်တော်တို့ဒီမူလစက်ရုံကစပြီးထွက်လာခါကြမှာဒီကွန်ပျူတာမှာပေါ့နော်ဘယ် operating system မှာစပြီးတော့ပါမလာသေးဘူးအဲ့တော့ကျွန်တော်တို့နှစ်သက်ရာ Windows တို့မဟုတ် Linux လို့ operating system တစ်ခုခုကိုတင်ပြီးတော့သုံးဖို့အတွက်ပေါ့နော်အဲ့တော့ sorry သုံးဖို့အတွက်တင်เนี่ยအခါမှာဖြစ်စီပါเนาะအဲ့တော့ဒီ operating system မပြီးခင်เนี่ยကျွန်တော်တို့ဒီမတင်ရသေးခင်ဂျာကာလာတွေမှာပေါ့เนาะနောက် power ဖွင့်ကစားကာလာတွေမှာလုံးလုံးဆောင်ပြီးမြင့်เนาะ boot လုပ်ငန်းတွေကိုလုံးဆောင်ပြီးမြင့်ဒီ program အစုတွေပေါ့เนาะအဲ့တော့ရေးထားတဲ့ low level နဲ့ရေးထားတဲ့ low level programming language တွေကိုသုံးပြီးတော့ရေးထားတဲ့ program အစုတစ်ခုဖြစ်ပါတယ်အဲ့တော့ BIOS မှာကျွန်တော်တို့ကြည့်မယ်ဆိုရင်အဓိကအဖြစ်ပေါ့เนาะဒီ graphical ဆိုတာကျွန်တော်တို့GUI ပေါ့နော်အလွယ်ဆုံးပြောရရင်ကျွန်တော်တို့ mouse နဲ့တွားပြီးတော့အသုံးလို့ရတဲ့ BIOS ပုံစံမျိုးချီပြီးတော့ဒီကျွန်တော်တို့အနေနဲ့ keyboard မှာပါတဲ့ arrow key ပေါ့နော်အဲ့တော့ဒီ arrow key တွေကိုသုံးပြီးတော့ရွေးရတဲ့နော်ကျွန်တော်တို့ဒီ command line ပုံစံမျိုးပေါ့နော်အဲ့တော့ mouse နဲ့အသုံးလို့မရတဲ့ BIOS ဆိုပြီးတော့ကျွန်တော်တို့အဓိကအဖြစ်နှစ်မျိုးတွေ့နိုင်နေပါတော့အဲ့တော့ထုတ်လုပ်တဲ့ manufacturer ဒီပေါ်မှာမူတည်ပြီးတော့ဒီ BIOS က BIOS setting ကနည်းမျိုးစုံနဲ့ကွဲလွဲမှုတွေရှိနေနိုင်ပါတယ်အဲ့တော့ဒီနေရာမှာတော့ကျွန်တော်က BIOS system tree နဲ့ပတ်သက်ပြီးတော့တည်တင်းတဲ့အကြောင်းလေးကိုပဲနည်းနည်းလေးဆွေးနွေးပြသွားမှာဖြစ်ပါတယ်အဲ့တော့ BIOS system တစ်ခုလုံးကိုတော့ဆွေးနွေးနိုင်မှာမဟုတ်တလို့ manufacturer အများကြီးရဲ့ BIOS ဒီပေါ်မှာလည်း coverage ဖြစ်ရှင်မှာဖြစ်မှာပါဒါပေမဲ့ကျွန်တော်တက်နိုင်တဲ့လောက်လေးပေါ့နော်တီးတင်တာလေးတွေ Linux သုံးမဲ့သူတွေအတွက်တီးတင်တာလေးတွေကိုကျွန်တော်တို့ဆွေးနွေးပြသွားပါမယ်ဆိုပိုင်းတော့ပေါ့နော်ကျွန်တော်ပြောခဲ့သလိုပဲဒီ BIOS setting ကကွန်ပျူတာရဲ့ manufacturer တွေပေါ်မှာမူတည်ပြီးတော့ level ပေါ့နော်အဲ့တော့ဒီကွာခြားမှုအနေငယ်ရှိနိုင်တယ်အဲ့လိုပဲကျွန်တော်တို့ BIOS setting ထဲကိုဝင်ရောက်တဲ့နည်းလမ်းပေါ့နော် hardware key နဲ့ဝင်ရောက်တဲ့နည်းလမ်းကလည်းပဲအနေငယ်ကွဲပြားမှုရှိနိုင်ပါတယ်အဲ့တော့ကွဲပြားမှုကကြတော့ဗောနော်ကျွန်တော်တို့ဒီမှာဆိုရင်ဒီ keyboard လေးကိုကြည့်အောင်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဒီ function key တွေကိုတည်ရမယ်ဗောနော်အဲ့တော့ sk character ရဲ့ b ကနေစပြီးတော့ f1 to f12 ထိရှိမယ်ဗောနော်ဒါတွေကကျွန်တော်တို့ computer တိုင်းရဲ့ keyboard တွေမှာရှိတယ်ဒါပေမဲ့ဒီပုံမှာမူတည်ပြီးတော့ဗောနော်ကျွန်တော်တို့ဒီမှာကြည့်အောင်တဒန်လုံးအပြည့်ပေါ့နော်ဒီ function key တွေတိုင်းမှာအခြားသောလုံဆောင်ချက်တစ်ခုစီအမြဲတမ်းပါနေတာကိုတွေ့ရမှာပေါ့နော်အဲ့တော့အဲ့လိုလုံဆောင်ချက်တွေပါနေတဲ့ key တွေကဒီအဲ့ဒီ cloud တွေပေါ်ကပေါ့နော် f ဆိုတဲ့လုံဆောင်ချက် function လုံဆောင်ချက်တွေကိုအသုံးပြုလိုတဲ့အခါမှာကျွန်တော်တို့အနေနဲ့ keyboard ကနေဒီ fn လို့ရေးထားတဲ့ function key ပေါ့နော်ဒီ cloud လေးနဲ့တွဲပြီးတော့သုံးဖို့လိုတယ်ဥပမာဆိုကြပါစို့ကျွန်တော်ကmy computer ကိုဖွင့်ထားမယ်ပေါ့နော်အဲ့တော့ဒီကောင်ကိုကျွန်တော်တို့ပုံမှန်တိုင်းပိတ်မယ်ဆိုရင် keyboard ကနေပြီးတော့ alt နဲ့ f4 နဲ့ပိတ်ရမယ်ဒါပေမဲ့ကျွန်တော်တို့ဒီနေရာမှာ alt f4 နှိပ်လိုက်ရင်ရမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ f4 ကိုဒီကောင်ကအလင်းမှောင်နေရာမှာအသုံးထားတဲ့အတွက်ပေါ့နော်ဒီအလင်းလျှော့တဲ့နေရာမှာအသုံးထားတဲ့အတွက် screen brightness ညော့သွားမှာဖြစ်တယ်ဒီတော့ကျွန်တော်တို့ဒီကောင်ရဲ့လုံဆောင်ချက်ကို
ဟိုဒီလှုပ်ဆောင်စီခြင်းနေဆိုရင်ကျွန်တော်တို့ကဒီ F4 မတိုင်ခင်ပေါ့နော်ဒီကနေပြီးတော့ function key လေးနဲ့ဒီ function key ကိုပါတွဲပြီးတော့နှိပ်ပြီးပို့လို့မယ်အဲ့တော့ order ရေပြီးတော့မှဒီ function key နဲ့ F4 ရေပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့အပေါ်မှာရှိတဲ့ဒီ order F4 ဆိုရယ်လှုပ်ဆောင်ချက်ကိုလှုပ်ဆောင်လို့ရသွားမယ်ပေါ့နော်အဲ့ဒီသဘောတိုင်းပဲကျွန်တော်တို့ BIOS setting တွေကိုဝင်တဲ့အခါမှာ function key တွေကိုတုံတဲ့အခါ keyboard တွေပေါ်မှာမူတည်ပြီးတော့ကွဲပြားမှုရှိတယ်ဒီမှာဆိုရင်ကျွန်တော်တို့ function key နဲ့တွဲပြီးသုံးမှဒီ app လို့ရေးထားတဲ့ function character တွေလှုပ်ဆောင်လို့ရမယ်ပေါ့နော်အဲ့တော့ဒီမှာကြည့်အောင်အဲ့ဒီ keyboard ကတော့ကျွန်တော်တို့ပုံမှန်မြင်နေကြဒီ keyboard အမျိုးအစားပဲပေါ့နော်ဒါကတော့စာရိုက်ထက်ကထားလို့ထားလိုက်ပါတော့အဲ့တော့ကျွန်တော်ပြောချင်တာကဒီမှာဆိုရင်ကျွန်တော်တို့ကြည့်အောင်ဒီဘက်မှာဆိုရင် number pad တွေပါတွေ့ရတယ်ပေါ့နော်အဲ့တော့ဒီလိုတွေ့ရတဲ့ keyboard တော်တော်များများရဲ့ဒီ function လှုပ်ဆောင်ချက်တွေကိုကျွန်တော်တို့ power on နေထားပေါ့နော်ဒီစစချင်း power starting လုပ်တဲ့နေထားမှာရွေးချယ်တဲ့အခါမှာပေါ့နော်ကျွန်တော်တို့အနေနဲ့ဒီ function key လို့ခေါ်တဲ့ဒီ key နဲ့တွဲပြီးတော့သုံးစရာမလိုဘူးဒါရိုက်သုံးလို့ရတယ်ပေါ့နော်အဲ့တော့အဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့လှုပ်ဆောင်ရတဲ့အခြေအနေလေးအနေနဲ့ကွဲပြားကွာခြားမှုရှိနိုင်တယ်အဲ့တော့ဒီမှာကြည့်အောင်ဒီ keyboard ကတော့ကျွန်တော်တို့ပုံမှန်မြင်နေကြဒီkeyboard အမျိုးအစားပဲပေါ့နော်ဒါကတော့စာရိုက်ထက်ကထားလို့ထားလိုက်ပါတော့အဲ့တော့ကျွန်တော်ပြောချင်တာကဒီမှာဆိုရင်ကျွန်တော်ကြည့်အောင်ဒီဘက်မှာဆိုရင် number pad တွေပါတွေ့ရတယ်ပေါ့နော်အဲ့တော့ဒီလိုတွေ့ရတဲ့ keyboard တော်တော်များများရဲ့ဒီ function လှုပ်ဆောင်ချက်တွေကိုကျွန်တော်တို့ power on နေထားပေါ့နော်ဒီစစချင်း power starting လုပ်တဲ့နေထားမှာရွေးချယ်တဲ့အခါမှာပေါ့နော်ကျွန်တော်တို့အနေနဲ့ဒီ function key လို့ခေါ်တဲ့ဒီ key နဲ့တွဲပြီးတော့သုံးစရာမလိုဘူးဒါရိုက်တုံးလို့ရတယ်ပေါ့နော်အဲ့တော့အဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့လှုပ်ဆောင်ရတဲ့အခြေအနေလေးအနေငယ်ကွဲပြားကွာခြားမှုရှိနိုင်တယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်လည်းပဲပေါ့နော်မြင်တာတယ်ကျွန်တော်တို့ဒီမှာကြည့်အောင်ဒါနောက်ထပ်ကွန်ပျူတာတစ်လုံးမှာပုံမှန်တိုင်းကျွန်တော်တို့ key တွေရှိနေတယ်ဒီဘက်မှာ number pad ပါပါသေးတယ်ပေါ့နော်ထားလိုက်ပါဦးကျွန်တော်တို့ဒီအပေါ်က function 10လေးကိုကြည့်အောင်ဒီမှာဆိုရင် F7 နေရာမှာဘာမှမရှိဘူးလွတ်နေတယ်F10 နေရာမှာလည်းလွတ်နေရစသည်ဖြစ်ပါတော့အဲ့တော့ခုန keyboard လိုမျိုး function ကအပြည့်အစုံမပါဘူးနောက်တစ်ခုကျွန်တော်တို့ဒီမှာကြည့်အောင်အဲ့တော့ဒီ cloud တွေကလည်းစုံစုံလင်လင်ရှိရပါတော့နောက်ပြီးတော့ external keyboard တွေမှာသုံးတဲ့အနေအထားမျိုးပါပဲအဲ့တော့အဲ့လိုအခြေအနေမျိုးမှာတော့ကျွန်တော်တို့ function key တွေကိုဒါရိုက်ရိုက်သုံးလို့ရပါတယ်အဲ့တော့ဒီ Fn နဲ့တွဲပြီးတော့သုံးစရာမလိုဘဲနဲ့ပါတော့ဒီ power on အနေအထား boot စတက်တဲ့အနေအထားမှာကျွန်တော်တို့ဒါရိုက်ရိုက်သုံးလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီညာလေးမှာနည်းနည်းကြည့်အောင်ပေါ့နော်ဒါဒီမှာဆိုရင်ကျွန်တော်တို့ကဒီ BIOS system ကို command line BIOS system နဲ့မြင်ရမယ်အဲ့တော့ကျွန်တော်တို့အဓိကအရေးပါတဲ့ညာလေးကြီးမယ်ဒီမှာဆိုရင် move ပေါ့နော်အဲ့တော့ move ကို arrow တွေသုံးပါဆိုပြီးပြထားတယ် select မယ်ဆိုရင် enter ပေါ့နော်နောက်ပြီးတော့ default အတိုင်းပြန်ဖတ်မယ်ဆိုရင် F9 save စသည်ဖြစ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့နှိပ်ရမယ့် key တွေကိုပြထားတယ်အဲ့တော့ဒီ BIOS setting တွေကိုဝင်ဖို့အတွက်ကျွန်တော်တို့ကဘာလုပ်ဖို့လိုမလဲဆိုရင် computer ကို power ပိတ်လိုက်မယ်ပြီးတဲ့အခါမှာကျွန်တော်တို့ power ပြန်ဖွင့်မယ် restart ပေါ့နော်အဲ့တော့ power ပြန်ဖွင့်ဖွင့်ခြင်းမှာကျွန်တော်တို့ဥမာဒီမှာဆိုရင်ဒါ Dell ပေါ့နော်ဒီ Dell ဆိုတဲ့ logo လေးပေါ်ပေါ်လာခြင်းချင်းမှာပဲကျွန်တော်တို့ဒီ F2 ဆိုတဲ့ key ကိုနှိပ်လိုက်ဖို့လိုတယ်အဲ့တော့ဒီ F2 ဆိုတာလေးကိုအဲတစ်ချက်တည်းမမိမှဆိုရင်၄၅ချက်လောက်စက်တိုက်မြင်မြင်လေးနှိပ်ပြလိုက်ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ chain ဒီ BIOS setting တွေကိုရောက်ရှိသွားမှာဖြစ်ပါတယ်အဲ့တော့ BIOS setting တွေကိုဝင်တဲ့ key ဒီဒီ computer ရဲ့ manufacturer ပေါ့နော်အဓိကအဖြစ်ဒီ manufacturer ဒီပုံမှာမူတည်ပြီးတော့ကွဲပြားမှုရှိနိုင်တယ်ဆိုလိုတာတချို့မှာ F2 တချို့က F12 ပေါ့နော်အဲ့တော့ F12 ဖြစ်တယ်တချို့ကကြတော့ F10 F8 စသည်ဖြင့်ဖြစ်နိုင်ပြီးတော့အချို့ကကျွန်တော်တို့ဒီ ESC character ပေါ့နော် ESC ဆိုတဲ့ character ဖြစ်တယ်အဲ့တော့တချို့ကကြတော့ကျွန်တော်တို့ delete key နဲ့ပေါ့နော်ဒီ BIOS setting တွေကိုဝင်ရတယ် delete key နဲ့ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ key ကတော့ keyboard ပေါ်က key ကတော့ကျွန်တော်တို့ computer ရဲ့ manufacturer ဒီပုံမှာမူတည်ပြီးတော့ကွာခြားမှုရှိနိုင်တယ်အဲ့တော့ပုံသေးကြီးတွေးထားလို့တော့မရပါဘူးခုနကျွန်တော်ပြောခဲ့သလိုပဲပေါ့နော်ဒီ function နဲ့တွဲပြီးသုံးရတဲ့အခြေအနေမျိုးလေးရှိနိုင်ပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ BIOS setting တွေကိုရောက်ထားပြီးပြီပေါ့နော် Okay ကျွန်တော်တို့ဒီကောင်ကို BIOS setting နဲ့ဝင်မယ်အဲ့တော့ BIOS setting နဲ့ဝင်မယ်ဆိုတော့ကျွန်တော်တို့ဒီကောင်ကို power off ပြီးတော့ပြန်ပြီးတော့ပိတ်လိုက်မယ်တနည်းအားဖြင့်ကျွန်တော်တို့ restart လုပ်လိုက်မယ်ပေါ့နော် restart လုပ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီကွန်ပျူတာပိတ်သွားတဲ့အထိကတော့တာမယ်ပဲပြီးသွားတော့ logo လေးတက်လာတာနဲ့ကျွန်တော်တို့က F2 key နဲ့ဝင်မယ်ဒါပေမဲ့ဒီကောင်ကခုနကျွန်တော်ပြောခဲ့သလိုပဲ function key နဲ့တွဲသုံးမှရတဲ့ဟာဖြစ်တဲ့အတွက် Fn နဲ့ F2 ကိုကျွန်တော်တို့တွဲပြီးတော့သုံးမယ်
โอเคအဲ့တော့ဒါတော့ကျွန်တော်ကဘိုင်အိုပတ်ဆဝတ်ထားထားတဲ့အတွက်ဖြစ်ပါတယ်အဲ့တော့ပတ်ဆဝတ်မထားထားတဲ့လူတွေကတော့ဘိုင်အိုရှယ်ကိုတန်းပြီးရောက်သွားမှာပေါ့နော်ဒါကတော့ကျွန်တော်ဒီကွန်ပျူတာပေါ်ကပေါ့နော်ကျွန်တော်ရဲ့ laptop ပေါ်ကဘိုင်အိုစနစ်ဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ကြည့်မယ်ဆိုရင်mouse cursor လေးကိုတည့်ရမှာဖြစ်ပြီးတော့ mouse ကို3ခွင့်ပေးထားတာကိုတည့်ရမယ်အဲ့တော့ main security power put ဆိုပြီးတော့ကျွန်တော်တို့အဓိကအပြင် option ကြီး4ခုတွေ့ရလိမ့်မယ်နောက်ပြီးတော့ကျွန်တော်တို့အောက်မှာဆိုရင်ပေါ့နော်ဒီ keyboard က key တွေနဲ့တွဲပြီးသုံးမယ်ဆိုရင်လည်းပဲဒီနေရာမှာသုံးနိုင်အောင်ဖော်ပြပေးထားတဲ့ shortcut key တွေကိုတွေ့ရမယ်အဲ့တော့ကျွန်တော်တို့ကဒီလိုမျိုး GUI version ဆိုရင် mouse နဲ့လည်းသုံးလို့ရတယ်လို့ shortcut key နဲ့လည်းသုံးလို့ရပါတယ်ဒီမှာကတော့ကျွန်တော်အနေနဲ့ပေါ့နော်ဒီဘာမှလောလောဆယ်မှာ GUI key လိုမျိုး mouse cursor ဘာညာဘာမှတွေ့တာမရှိဘူးဒီတော့ကျွန်တော်တို့က keyboard မှာရှိတဲ့ key တွေကိုပဲအသုံးပြုပြီးရွေးချယ်ရမယ်အဲ့တော့ပထမအဆုံးစာမျက်နှာကတော့ main ပေါ့နော်ဒီ main စာမျက်နှာမှာကျွန်တော်တို့ကြည့်မယ်ဆိုရင်BIOS version ကဘလောက်ပေါ့နော်စသဖြင့်ဖော်ပြထားတာတွေ့ရမယ် product name ပေါ့နော်အဲ့တော့ဒီမှာဆိုရင် Dell Inspiron 3542ပေါ့နော်အဲ့စသဖြင့်ကျွန်တော်တို့ဒီမှာတွေ့နိုင်တယ်ဒါကတော့သူ့ရဲ့သက်ဆိုင်တဲ့အချက်လက်တွေပေါ့နော်အဲ့တော့မှာ memory speaker block ပေါ့နော်ဒီမှာဆိုရင် 1600 ဟုတ်စသည်ဖြင့် MHz ပေါ့နော်အဲ့တော့ကျွန်တော်တို့ဒီတွေ့နိုင်တယ်နောက်ပြီးတော့ကျွန်တော်တို့ဒီမှာထပ်ပြီးတော့ကြည့်နိုင်တာတစ်ခုက system memory ပေါ့နော်အဲ့တော့ system memory ကျွန်တော်တို့ system memory ဆိုဒီကောင်က DDR3L အမျိုးအစားဖြစ်ပြီးတော့ဒီနေရာကိုကျွန်တော်တို့ကြည့်လိုက်ခြင်းအပြင်ဒါ RAM 8GB ရှိတယ်ဆိုတာကိုကျွန်တော်တို့အလွယ်တကူသိနိုင်တယ်ပေါ့နော် okay အဲ့တော့adapter ဆိုရင် adapter နဲ့ပတ်သက်တဲ့အပိုင်းတော့ဖော်ပြထားတယ်ပေါ့နော် adapter type က 65W ရှိတယ်ဆိုတာကိုကျွန်တော်တို့သိနိုင်တယ်ထားလိုက်ပါတော့နော်အဲ့တော့ကျွန်တော်တို့အတွက်အရေးကြီးတာကအဲ့ဒါတွေမဟုတ်ဘူးအဲ့တော့ဒီဟာကတော့ကျွန်တော်တို့တာမန်အချက်လက်တွေကိုကျွန်တော်တို့ကြည့်နိုင်တယ်အဲ့ဒီနေရာမှာကျွန်တော်တို့အဓိကတော့ကျွန်တော်တို့ RAM ဘလောက်ရှိတယ်ပေါ့နော်ဒီလောက်ပဲကျွန်တော်တို့အတွက်လောလောဆယ်မှာအသုံးဝင်ပါမယ်ဟုတ်ပြီနောက်ထပ် seminar တစ်ခုကိုတွားရအောင်နောက်ထပ် seminar တစ်ခုက advanced ပေါ့နော်အဲ့တော့ advanced ကိုတွားဖို့အတွက်ကျွန်တော်တို့က overhead ဒီပဲရွှေ့နိုင်ဖို့ဒီက keyboard ပေါ်မှာရှိတဲ့ arrow key ကိုသုံးမယ်okay ရွှေ့လိုက်မယ်ဆိုရင်ဒီနေရာမှာ admin ဆိုတဲ့စာမျက်နှာကိုရောက်သွားပြီအဲ့တော့ဒီမှာဆိုရင်ထုံးစံတိုင်းပဲကျွန်တော်အများကြီးပဲတွေ့ရမယ်အဲ့ဒီထဲမှာကျွန်တော်လို့သိတင်တာကပေါ့နော်ဒီနေရာမှာ intel speech ဆိုတဲ့အောက်မှာ virtualization ဆိုတာလေးကိုတွေ့ရပါမယ်အဲ့တော့ဒီ virtualization မှာကျွန်တော်ဒီနေရာမှာ enable လုပ်ထားပါတယ်တကယ်လို့များ disable ဖြစ်နေမယ်ဆိုရင်အဲ့ဒီကောင်ကကျွန်တော်တို့ဒီကျွန်တော်တို့ရဲ့ operating system ထဲမှာပေါ့နော် virtual box လိုအမျိုးတင်သုံးပြီးတော့အမှဘာဂျူရဲ့ဘောက်ပေါ်မှာကာလီလင်းနဲ့စတင်မယ်ပေါ့နော်ဒါမှမဟုတ် window ပြန်တင်မယ်ပေါ့စသည်ဖြင့်ဘာဂျူရဲ့ဘောက်မှာတုံးမဲ့ဘာဂျူရဲ့ machine တွေကိုဒီနေရာကနေပြီးတော့ပိတ်ထားရင်ကျွန်တော်တို့တုံးလို့မရနိုင်ဘူးပေါ့နော်နောက်တစ်ခုကကျွန်တော်တို့ရဲ့ computer က 64bit ဖြစ်တယ်အဲ့တော့ window 64bit ကြီးတင်ထားပြီးတော့ဒီကျွန်တော်တို့ဘာဂျူရဲ့ဘောက် install လုပ်လိုက်တယ်ပြီးတဲ့အခါမှာကာလီလင်းနဲ့ကိုဘာဂျူရဲ့ဘောက်ပေါ်မှာတင်မယ်ဆိုပြီးတော့ကျွန်တော်တို့ light ရှာတဲ့အခါမှာ32bit တမျိုးပဲတွေ့ပြီး 64bit ရွေးစရာမတွေ့ဘူးဆိုတာလည်းပဲအဲ့ဒီ virtualization ကို disable လုပ်ထားလို့ဖြစ်ပါတယ်အဲ့တော့အဲ့အရာမျိုးကျွန်တော်တို့ enable လုပ်လိုက်ရင်အဆင်ပြေသွားမယ်အဲ့တော့အဓိကဒီနေရာမှာသတိထားဖို့လိုတာက virtualization ဆိုတဲ့စကားလုံးကိုပဲကျွန်တော်တို့က keyword အနေနဲ့ယူပါဆိုလိုတာကတချို့သော computer တွေမှာဆိုရင်ဒီ Intel virtualization technology ဆိုပြီးတော့အဲ့ဒါကိုကျွန်တော်တို့က enable disable လုပ်ဖို့ရွေးချယ်ခိုင်းတာမျိုးရှိတယ်အဲ့တော့နောက်တစ်ခုကျွန်တော်တို့တကယ်လို့ Intel ရဲ့ဒီ Intel ကိုသုံးမထားဘူးပေါ့နော်ဆိုရင်လည်းပဲ AMD ကိုသုံးထားရဲဆိုရင်လည်းပဲအဲ့လိုပဲပေါ့နော် AMD နဲ့ဆိုင်တဲ့ virtualization စသည်ဖြင့်ပေါ့နော်သူ့ရဲ့ဤပညာတွေကိုကျွန်တော်တို့ဒီစကားလုံးကိုအတိအကျကြီးမှတ်မထားဘဲနဲ့ပေါ့နော်အဓိက keyword က virtualization ပါအဲ့တော့ဒီ virtualization ပါတဲ့အကြောင်းအရာတစ်ခုခုကိုကျွန်တော်တို့က disable လုပ်ထားမယ်ဆိုရင်ဒီကောင်ကို enable လုပ်ပေးဖို့လိုတယ်ဒါမှဒါလင်းကျွန်တော်တို့ဒီvirtual about မှာပေါ့เนาะဒီ virtualization technology တွေကိုကောင်းစွာအသုံးပြုနိုင်မှာဖြစ်ပါတယ်အဲ့တော့ဒီအချက်ကဒီနေရာမှာရေးကြည့်တယ်ပေါ့เนาะနောက်တစ်ခုကျွန်တော်တို့ဆက်သွားကြည့်အောင်ဒီမှာ security ဆိုတာရှိတယ်အဲ့တော့ပုံမှန်အားဖြင့်ဆိုရင်ပေါ့เนาะတချို့သောအရာတွေကကျွန်တော်တို့ဒီ admin password ထည့်လိုက်မှာခုနကျွန်တော်ဟိုဘက်က laptop လိုပဲပေါ့เนาะဒီ BIOS တဲ့ကိုဝင်မယ်ဆိုရင် password setting လေးဖြည့်သွင်းရတာရှိတယ်အဲ့ဒီ password ထည့်လိုက်မှာအချို့သောအကြောင်းအရာတွေကိုကျွန်တော်တို့ဆက်ပြီးတော့လုပ်ခွင့်ပေးတာမျိုး BIOS system တွေမှာရှိတပါတယ်အဲ့တော့ရှိတတ်တယ်ပေါ့နော်အထူးသဖြင့်ကျွန်တော်တို့ဒီ gaming series လို့နောက်ပိုင်းထွက်တဲ့ပေါ့နော်ဒီ model မြင့်နဲ့ laptop တွေမှာဆိုရင်အဲ့ဒီလိုမျိုးပို့ပြီးတော့ညားရတယ်ပေါ့နော်
ဲ့တော့ကျွန်တော်တို့ admin password သို့မဟုတ်ဒီ administrator password ပေါ့နော်အစဉ်ပြေတို့ရေးထားပါလိမ့်မယ်အဲ့တော့အဲ့ဒီလိုမျိုးကျွန်တော်တို့ password ဖြည့်သွင်းလိုက်မှသာလေအခြားသောအရာတွေလုပ်လို့ရတယ်နောက်တစ်ခုကတော့ကျွန်တော်တို့ boot ပေါ့နော်အဲ့တော့ဒီနေရာမှာအဓိကအဖြစ်ကျွန်တော်တို့ကြည့်အောင်ဒီ boot list option ပေါ့နော်ဒီစာရေးကကွဲပြားမှုရှိနေပါတယ်အဲ့တော့အဲ့မှာဆိုရင်ကျွန်တော်တို့ဒီနေရာမှာ legacy seek ဆိုပြီးတော့တွေ့ရပါတယ်legacy နဲ့ UEFI ပေါ့နော်အနေဆုံးကျွန်တော်တို့ဒီနေရာလေးမှာနည်းနည်းလေးပြကြည့်မယ်အဲ့တော့ဒီမှာဆိုရင် legacy နဲ့ UEFI ဆိုရင်နှစ်ခုရွေးစရာရှိတယ်အဲ့လိုပဲပေါ့နော်ကျွန်တော်တို့ဒီထက်ပိုပြီးတော့ရွေးချယ်လို့ရတာတွေလည်းရှိနိုင်ပါသေးတယ်ဒါကတော့အချိန်ဒီပေါ်မှာမူတည်ပြီးတော့ပေါ့နော်နောက်တစ်ခုအဲ့ဒီအောက်ကိုဆင်းသွားမယ်ဆိုရင် scroll boot ဆိုတာတွေ့ရလိမ့်မယ်အဲ့တော့ဒီမှာတော့ကျွန်တော် disable လုပ်ထားတယ်တကယ်လို့များ enable ဖြစ်နေမယ်ဆိုရင် keyboard ကနေနော်အဲ့တော့ဒီနေရာမှာပေါ့နော်ကျွန်တော်တို့ဒီပြောင်းလဲရမှာပေါ့နော်အဲ့တော့enable ဖြစ်နေမယ်ဆိုရင် disable ပြောင်းရမယ် buffalo scroll boot ကို disable ပြောင်းရမလဲဆိုတော့ scroll boot ကိုကျွန်တော်တို့က enable လုပ်ထားမယ်ဆိုရင်ပေါ့နော်ကျွန်တော်တို့ဒီ windows system မျိုးကနေလွဲပြီးတော့ပေါ့နော် linux တွေကို disable boot တင်တဲ့အခါဒီမှာကျွန်တော်တို့အဆင်ပြေမှာမဟုတ်ပါဘူးအဲ့တော့အဲ့ဒီအတွက်ကျွန်တော်တို့က scroll boot ကို disable လုပ်ထားရတာဖြစ်ပါတယ်နောက်ဆုံးအချက်ကတော့ exit ပေါ့နော်အဲ့တော့ကျွန်တော်တို့တွေကဒီ virus system ထဲမှာပြင်ဆင်ခြင်းတဲ့အကြောင်းအရာတွေပြင်ဆင်ပြီးသွားပြီဆိုရင်ဒီနေရာမှာတွေ့ရတဲ့အတိုင်းပဲ save exit and reset ပေါ့နော်အဲ့တော့ဆိုတာရှိမယ် sorry save change and reset ပေါ့နော်အဲ့တော့ save change ဆိုတော့ကျွန်တော်တို့ဒီထုံးစံတိုင်းပဲပေါ့နော် change ကျွန်တော်တို့ပြောင်းထားတဲ့အတိုင်းပြောင်းလဲမှုတွေကိုစေမယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ disk change ဆိုတာကျွန်တော်ဖြတ်မယ်ပေါ့နော်ဒီကျွန်တော်တို့ဘာပဲလှုပ်လိုက်လှုပ်လိုက်အခုပြင်တဲ့ဟာတွေကိုမယူဘူးဆိုတဲ့သဘောနောက်တစ်ခု restore default เนาะအဲ့တော့ restore default ဆိုတာကျွန်တော်တို့မူလကွန်ပျူတာရဲ့စက်ရုံကနေစပြီးထုတ်လိုက်တဲ့အတိုင်းပေါ့เนาะဒီ setting အတိုင်းပြန်သွားမယ်လို့ပြောတာ disk changes ကျွန်တော်တို့ change လိုက်တဲ့ဟာတွေကို disk လုံးမယ်ဖြတ်ပြင်မယ်ပေါ့เนาะ save change sorry save change ပေါ့เนาะအောက်ဆုံးက save change ကျတော့ကျွန်တော်တို့ရဲ့ဒီလုံဆောင်တာတွေအကုန်လုံးကို changes လုပ်မယ်လို့ပြောတာပေါ့เนาะပြောင်းနှစ်ပြောင်းလဲမှုတွေကိုစိတ်လိုက်မယ်ဆိုလိုတာကျွန်တော်တို့ပြောင်းထားတဲ့အတိုင်းပဲအလုပ်လုပ်မယ်လို့ပြောတာပေါ့နော်အဲ့တော့ဒီဟာကိုကျွန်တော်တို့ရွေးနိုင်တယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ socket key နေနဲ့ကြည့်မယ်ဆိုရင် F10 save ဆိုပြီးတော့တွေ့ရနောက်တစ်ခု escape character ပေါ့နော် ESC exit ဆိုပြီးတော့တွေ့လိမ့်မယ်ကျွန်တော်တို့ keyboard ကနေပြီးတော့ escape character ကိုနှိပ်လိုက်မယ်ဆိုရင်အဲ့တော့ဒီ sorry တစ်ခုခုတွေဝင်ပြီးတော့ပြန်ထွက်လို့ပြန်ထွက်ရှင်ရေပေါ့နော် escape character လေးကိုနှိပ်မယ်အဲ့တော့ save လို့ရှင်နေဆိုရင်ကျွန်တော်ဒီမှာ F10 လို့ပြတ်ထားရတဲ့အတွက်ဒီ F10 ကိုနှိပ်မယ်ဆိုရင်ဒီနေရာမှာပေါ့နော်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ save configuration reset ဆိုပြီးတော့တွေ့ရမယ်အဲ့တော့ save မှာလာဆိုရင်ကျွန်တော်ဒီမှာ yes or no ထုံးစံတိုင်းပဲကျွန်တော်တို့ဒီ arrow key ပေါ့နော် keyboard က arrow key တွေကိုသုံးပြီးတော့ပဲပြီးလို့ရမယ် save မယ်ဆိုရင် yes ပေါ့နော် enter လိုက်တာနဲ့ပွဲပြီးသွားပြီဒါအဆင်ပြေသွားပြီပေါ့နော် okay အဲ့တော့ဟိုဘက်မှာကျွန်တော်ပြောခဲ့တာနည်းနည်းလေးကြံခဲ့တယ်ပေါ့နော်အဲ့တော့ကြံခဲ့တယ်တော့မဟုတ်ပါဘူးဘာလို့လဲဆိုတော့ဒါတူညီတဲ့အကြောင်းအရာဖြစ်တဲ့အတွက်ဒီဘက်ကနေပြီးတော့ပြန်ပြီးတော့ပြောပြမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာထုံးစံနိုင်မယ် main မှာဆိုရင် product name ပါညာကြီးကျွန်တော်တို့ဒီမှာထည့်ထားမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ headers နှစ်ခုရှိတယ်ဆိုတဲ့အကြောင်းပေါ့နော်သိနိုင်တယ်အဲ့တော့ဒီမှာကျွန်တော်ကတော့ Samsung ရဲ့ SSD နဲ့နော်နောက်တစ်ခုကျွန်တော်တို့ WC ဒီ WDC SSD နဲ့ဆိုပြီးတော့ SSD နှစ်ခုထည့်ထားတယ်အဲ့တော့ processor ဆိုရင်ဒီမှာဆိုရင်ပါပေါ့နော်စသည်ဖြင့်ဒါသူ့ရဲ့ general information တွေကိုဒီမှာပြထားတယ်ကျွန်တော်ရဲ့ memory ကတော့နော် 16GB ပေါ့နော်အဲ့တော့ 16GB ရှိတယ်ဆိုတော့သိနိုင်တယ်ပြီးရင် memory speed ကတော့ကျွန်တော်တို့ဒီ2400ရှိတယ်ပေါ့နော် megahertz ရှိတယ်ဆိုတော့သိနိုင်တယ်အဲ့တော့ဒါထုံးစံတိုင်းကျွန်တော်တို့ဒီ main စာမျက်နှာကိုဘာမှပြင်ဆင်ပြောင်းလဲလို့မရဘူးဒါကကျွန်တော်တို့အစီအတိုင်းပဲသွားမှာပေါ့နော်အဲတော့ security 1ကြည့်အောင် security မှာကြတော့ကျွန်တော်တို့ဒီမှာ supervisor password နော်ဒီ user password စသည်ဖြင့်ပေါ့နော် supervisor password ဆိုတာ administrator password မျိုးပြောတာပါအဲတော့အဲ့ကောင်ကိုကျွန်တော်တို့ကဒီထည့်ထားရတယ်ပေါ့နော်ခုနကကျွန်တော်ဒီမှာ BIOS system နဲ့ဝင်ပြတော့က password လိုတဲ့အာမျိုးလေးပေါ့နော်အဲတော့အဓိကကဘာလို့ဒါကိုထည့်လိုက်ရလဲဆိုအဲ့ဒါကိုမထည့်ရင်ကျွန်တော်ကဒီနေရာမှာ screw boot mode ကို disable လုပ်လို့မရတဲ့အတွက်ဖြစ်ပါတယ်အဲ့တော့တချို့တော့ဒီ laptop တွေမှာပေါ့နော် BIOS version ပေါ်မှာမူတည်ပြီးတော့နောက်သူရဲ့အခြေအနေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့အခုလိုအခြေအနေမျိုးတွေရှိနိုင်တယ်အဲ့တော့ administrator password သုံးမှုဒီမှာဆိုရင်တော့ supervisor လို့သုံးထားရပါတော့ supervisor password ကိုတက်ဆင်ခြင်း install လုပ်ခြင်းမရှိဘဲနဲ့နော် install လုပ်တယ်ဆိုတာကျွန်တော် password သတ်မှတ်လိုက်တာပေါ့နော်အဲ့တော့အဲ့လို password မထားဘဲနဲ့ဒီ screw up mode ကို disable လုပ်လို့မရဘူးအဲ့တော့ screw up mode ကို disable လုပ်လို့မရဘူးဆိုရင်ခုနကျွန်တော်ပြောသလိုပဲ
เนาะဒီ Linux system တွေ binary install လုပ်တဲ့အခါမှာဒုက္ခရောက်မှာပါအဲ့တော့ကျွန်တော်တို့က screw up mode ကို disable လုပ်ထားဖို့လိုပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီအချက်ကိုသဘောပေါက်ပြီပေါ့နော်နောက်တစ်ခုကတော့ power ထုတ်နေတဲ့နေရာမှာတော့တိတ်ပြီးပြောစရာမရှိဘူးဘာလို့လဲဆိုတော့တခြားသော BIOS တွေမှာတော့မပါဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင် boot ကိုတွေ့မယ် boot mode မှာကျွန်တော်တို့ရွေးချယ်စရာရှိမယ် UEFI နဲ့ LTXC နဲ့ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီနေရာမှာဒီ UEFI နဲ့ထားထားတယ်နောက်တစ်ခုက USB boot ကိုကျွန်တော်တို့ enable လုပ်ထားတယ်ပေါ့နော်အဲ့တော့ USB boot ကို enable ဘာလို့လုပ်လဲဆိုတော့ကျွန်တော်တို့ကဒီ Windows တင်တင်သို့မဟုတ် Linux တင်တင်ပေါ့နော်အဓိကအပြင်ကျွန်တော်ပဲ operating system ပဲတင်တင် USB ကနေတင်မှာမဟုတ်လို့ပါအခွေတွေကိုကျွန်တော်မကြိုက်ဘူးပေါ့နော်ဒီအခွေတွေကနေတင်တာ speed လည်းအရင်နှီးကြတယ်အဲ့တော့ USB ကတော့ပိုပြီးမြင်တယ်ဒါကြောင့်မလို့ကျွန်တော် USB ပဲအမြဲသုံးလေးရှိပါတယ်အဲ့တော့ကျွန်တော်တို့USB ကို enable လုပ်ထားမယ်တကယ်လို့ကျွန်တော်တို့ကအဲဆိုကြပါစို့ Kali installer stick ကြီးထိုးပြီးတော့เนาะဒီ tap auto tap မလာဘူးဆိုရင် screw up book က disable မဟုတ်ဘဲနဲ့ enable ဖြစ်နေတာအကြောင်းလည်းဖြစ်နိုင်တယ်လို့ USB boot ကိုကျွန်တော်တို့ရဲ့ဒီ system BIOS system မှာပိတ်ထားလို့လည်းဖြစ်နိုင်ပါတယ်အဲ့လိုပိတ်ထားရဲဆိုရင် enable ဖြစ်အောင်ပြောင်းပြီးလိုက်ဖို့လိုတယ်နောက်တစ်ခုကျွန်တော်တို့ဒီမှာပို့တာကတော့ boost device order ပေါ့เนาะအဲ့တော့ဒီ boost device order မှာကျွန်တော်ကတော့ဒီနေရာမှာလောလောဆယ်ဒီ window တစ်ခုနဲ့နောက်ခုန SSD တစ်ခုကအလုပ်ပေါ့နော်အချိန်မဲနောက်တစ်ခုကကျွန်တော်တို့ဒီနေရာမှာအဲအခု stick ထိုးထားတယ်ပေါ့နော်ဒါ Kali theme stick တော့ထည့်ထားပါတယ်အဲ့တော့ HD ရှိနေတယ်အဲ့ထည့်ရဘေးဟာကိုအရင်တက်စီခြင်းလေးဆိုတော့ကျွန်တော်တို့ဒီနေရာကနေပြီးတော့ရွေးချယ်လို့ရတယ်အဲ့တော့ကျွန်တော်ကဒီနေရာမှာ stick ကိုအရင်တက်စီခြင်းလေးဆိုရင်ဒီကောင်ကိုအပေါ်ကိုတင်လို့ရတယ်အဲ့တော့ကျွန်တော်တို့ဒီပုံစံလေးအတိုင်းပေါ့နော်ဒီကောင်ကိုအောက်ချပြီးတော့ဒီကောင်အပေါ်တင်လိုက်မယ်ရပြီဒါမှမဟုတ်ကျွန်တော်တို့ဒီမှာ keyboard ကနေဒီတစ်ခုခုကို select ပေးပါเนาะအဲ့တော့ keyboard ကနေ change value ပေါ့เนาะဒီ F5 F6 ဆိုတဲ့ဒီ function key တွေကိုတုံးပြီးတော့ဒီကနေအကြောင်းလဲလို့လို့ရတယ်ဟုတ်ပြီပြီးသွားတဲ့အခါမှာတော့ကျွန်တော်ကဒီနေရာမှာစင့်ထပ်ပြီးတော့เนาะဒီ season တိုင်းပဲထားမလားဆိုတော့ဒီမှာတစင့်ပို့တယ်ပေါ့เนาะအဲ့တော့တချို့သောအခြေအနေတွေမှာတော့အဲ့လိုမျိုးလုပ်ရတာမျိုးမရှိနိုင်ဘူးကျွန်တော်တို့ comment line မှာဆိုရင်ပေါ့เนาะအဓိကအဖြစ်ကျွန်တော်တို့ select လုပ်ပြီးပြီး enter လိုက်တာနဲ့ရပြီအဲ့တော့နောက်ဆုံးအစီအမံ save လုပ်တဲ့အပိုင်းမှာပဲ꽈ချမှုရှိနိုင်တယ်အဲ့တော့ပြီးပြီးသွားတဲ့အခါမှာကျွန်တော်တို့ save and exit လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့အခု setting ပေးထားတဲ့အတိုင်းလေးပဲအဆင်ပြေသွားပြီပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာ exit save changes လုပ်လိုက်တာနဲ့သူကကျွန်တော်တို့ခုန setting တက်မှတ်ပြီးထားတဲ့အတိုင်းပဲဝင်သွားမှာဖြစ်တယ်အဲ့တော့ခုနကကျွန်တော်က USB ကနေပြီးတော့ပထမဦးဆုံးပေးခဲ့တယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဘာမှလုပ်စရာမလိုဘဲနဲ့ Kali installer sync ကိုရောက်သွားမှာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော် USB ကိုပထမဆုံးနေရာမှာရွေးထားခဲ့လို့ဖြစ်ပါတယ်တကယ်လို့ကျွန်တော်ကဒါအဲ့နေရာမှာအခြားသော headset တစ်ခုခုကိုပထမဦးဆုံးနေရာမှာရွေးထားခဲ့မယ်ဆိုရင်အဲ့တစ်ခုကအရင်ဆုံးတက်နေမှာပေါ့နော်စသဖြင့်အဲ့တော့ကျွန်တော်တို့ဒီပုံမှန် laptop ဒီမှာ headset တစ်ခုတည်းပုံမှာပဲပေါ့နော် partition လေးတွေခွဲပြီးတော့ကျွန်တော်တို့ Kali တစ်ချမ်း window တစ်ချမ်းစသဖြင့်သုံးမဲ့သူတွေကတော့အဲ့လိုဟာမျိုးသိရွေးကြမလို့ပါဘူးနောက်တစ်ခုကပေါ့နော်ကျွန်တော်တို့အခွေတို့မဟုတ်ဒီ stick ကနေပြီးတော့ boot လုပ်ရှင်နေဆိုရင်အဲ့တော့ F12 clone ပေါ့နော်များသောအားဖြင့်ကျွန်တော်တို့ဒီအဲ BIOS clone မဟုတ်တဲ့နောက်တစ်ခုပေါ့နော်အဲ့ဒီကနေပြီးတော့ဘယ်ကနေ boot တက်မလဲဆိုတာကိုထပ်ပြီးတော့ရွေးလို့ရတာမျိုးရှိပါသေးတယ်အဲ့တော့အခုလုံးလုံးစီတော့ကျွန်တော်အဲ့ဒီအကြောင်းမပြောတော့ပါဘူးဒါ install လုပ်တဲ့အဆင့်ရောက်တာကြီးပေါ့နော်ဒါဆိုရင်ကျွန်တော်တို့အနေနဲ့ဒီ operating system တွေကို install လုပ်တဲ့နေရာမှာWindows ကနေ Linux ကိုစပြီးပြောင်းသုံးမဲ့သူတွေတော့ပေါ့နော်ပထမအဆုံးစပြီးစမ်းကြည့်မဲ့သူတွေအတွက်ကျွန်တော်တို့ BIOS system နဲ့ပတ်သက်ပြီးတော့အဆင်မပြေတဲ့အခက်အခဲတွေပါတွေကိုနားလည်သဘောပေါက်ပြီလို့မျှော်လင့်ပါတယ်အဲ့တော့ဒီ movie လေးမှာတော့ကျွန်တော်ဒီလောက်ပဲဆွေးနွေးပြပါစီအဲ့တော့နောက်ထပ် movie လေးမှာတော့ကျွန်တော် Kali Linux ကို install လုပ်တာနဲ့ပတ်သက်ပြီးတော့ပေါ့နော်တည်တည်ကြာကြာလေးထပ်ပြီးတော့ဆွေးနွေးပြထားပါအောင်မယ်အဲ့တော့ဒီ movie မှာတော့ဒီလောက်ပါပဲကျွန်တော်တို့ဒီ channel အပိုင်းကိုပေါ့နော် movie ရှင်းလေးရမှာဆိုတဲ့အတွက်နောက်တစ်ပိုင်းဖြစ်နောက်ထပ် movie တစ်ခုဖြစ်ထပ်ပြီးတော့တင်ပြသွားပါမယ်အားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါစေ